မင်္ဂလာပါဒေါက်တာပြောတီဟာရေရောရှမဇိဆောင်းထဲကစိတ်ဒုက္ခဖြစ်စရာနဲ့ကြုံတွေ့ရတဲ့အခါဆိုတဲ့ဆောင်းပါးလေးကိုဖတ်ပြချင်ပါတယ်စိတ်ဒုက္ခဖြစ်စရာတွေနဲ့ကြုံတွေ့ရတဲ့အခါငယ်ငယ်ကလူကြီးတွေပြောရင်နားမလည်နိုင်တဲ့စကားတစ်ခုရှိခဲ့တယ်အဲ့ဒါပါလဲဆိုတော့ကျွန်တော်တို့ဇာတ်ရင်းမကျက်ချင်းဆောင်းမင်းပွဲမဖြေချင်းလူကြီးတွေချုပ်ချယ်တာမခံနိုင်တော့တဲ့အခါပြောကြတယ်လူကြီးဖြစ်ချင်တယ်လူကြီးဖြစ်ရင်ပြောစရာကောင်းပါပဲဆိုတော့သူတို့ကပြန်ပြောတယ်ကလေးဘဝကအကောင်းဆုံးပဲအဲ့ဒီတုန်းကနားမလည်ခဲ့ပေမဲ့အသက်ကြီးလာလေလေနားလည်လာလေလေပဲငယ်ငယ်တုန်းကအကြီးကြီးလို့ထင်ခဲ့ရတဲ့စိတ်ဒုက္ခတွေဟာခုကြုံတွေ့နေရတာတွေနဲ့ရှင်းလိုက်ရင်ဘာမှမဟုတ်တော့ဘူးเจ้ามาဖြေခဲ့ရတဲ့ဇာမီးပွဲတွေထက်ဘဝဇာမီးပွဲတွေမှာအောင်မြင်မှုကလိုအပ်ချက်တွေပိုများလာတယ်အဲ့ဒီတုန်းကစီကန်းကြီးရဲ့ဆရာဆရာမတွေကိုတုံနေအောင်ကြောက်ခဲ့ရတာတွေကအပြုံးချိုချိုလေးတွေသုံးပြီးနောက်ကျောဓာတ်နဲ့ထိုးတက်သူတွေနဲ့ရှင်တဲ့အခါဘာမှမဟုတ်တော့ဘူးဖြူဖြူစင်စင်ခင်မင်ခဲ့ကြတဲ့တငယ်ချင်းတွေနေရာမှာစိတ်မကောင်းလိုက်တာဆိုတဲ့စကားကိုတွင်တွင်သုံးပြီးကိုယ်ပျက်စီးရှုံ့နေတာကိုချိန်ဝန်းသာနေတဲ့လူတွေအစားထိုးဝင်ရောက်လာတယ်။ကြောင်းထုတ်မခံရဘူးဆိုတာစီကန်းကြီးကြီးမားမားမဖောက်ဖြန့်ရင်ဖြစ်နိုင်ပေမဲ့အလုံးမထုတ်ခံရဘူးကတော့အချိန်ပြည့်စူးစမ်းနေရတယ်လို့ဘာမှမမားပဲနဲ့လေဝန်းနှန်းလျှော့တဲ့အထဲနေရင်ထိုင်ရင်ပါသွားနိုင်တယ်။ချစ်ရခင်ရသူတွေနဲ့ခွဲခွာရတာတွေများလာတယ်။ပြန်ရတဲ့ပြိုင်ပွဲတွေများလာတာနဲ့အမျှရှုံးပွဲမရှိစံချိန်ဆိုတာတွေကျိုးပြန်လာတယ်။ငယ်ငယ်ကမိဘကလူသမျှဖြည့်ဆည်းပေးခဲ့ပေမဲ့ကြီးလာတော့ဆန္ဒနဲ့ဘဝဟာတထထင်းအမြဲမကျနိုင်ဘူးဆိုတာသဘောပေါက်လာတယ်။ကိုဖြစ်ချင်တာတွေဖြစ်လာဖို့စူးစမ်းနေတဲ့ချိန်ထဲမှာမဖြစ်ချင်တာတွေကိုလည်းလက်ခံနိုင်အောင်စူးစမ်းလာရတယ်။ဒါကိုပဲရင့်ကျက်ခြင်းလို့ခေါ်တယ်။ဘဝတစ်ခုကိုဖြတ်သန်းနိုင်ဖို့မရှိမဖြစ်လိုအပ်ချက်လေဖြစ်တယ်။ဗုဒ္ဓမြတ်စွာဘုရားဟောကြားထားသလိုပါပဲ။ဘဝဆိုတာဒုက္ခတွေနဲ့ပြည့်နှံ့နေတာပါ။ကြည့်ကြည့်လိုက်ပါဒုက္ခကင်းတဲ့ဘဝဆိုတာဘယ်မှာမှမရှိပါဘူး။နိဗ္ဗာန်ရောက်ကြောင်းတရားအောက်တော့ကိုပြောနေတာမဟုတ်ပေမဲ့ဘဝတစ်ခုကိုဖြတ်သန်းတဲ့အခါဒုက္ခဆိုတာပါလာမယ်။ဒါကိုရှောင်ရွက်လို့မရပဲအရှိအရှိအတိုင်းလက်ခံနိုင်ဖို့လိုတယ်ဆိုတာလေးပြောချင်တာပါကိုဘဝမှာကိုနဲ့ကတောက်ကဆတ်ဖြစ်နေချင်းကိုမိသားစုဝင်တယောက်ယောက်ကိုချစ်ရသူတယောက်ယောက်ရုတ်တရက်ဆုံးမသွားတာမျိုးတိတ်ကိုအောင်ကျင်လို့တအားစူးစမ်းဖြေဆိုထားတဲ့အင်တာဗျူးတစ်ခုကြာသွားတာမျိုးတိုင်ပွဲတစ်ခုမှာရှုံးသွားတာမျိုးကိုတိတ်ချစ်ရတဲ့သူတယောက်စီကအကြောင်းမဲ့လမ်းခွဲစကားပြောတာခံလိုက်ရတာမျိုးကိုအင်မတန်ယုံကြည်သူတယောက်ရဲ့လိန်ညာတာကိုသိလိုက်ရတာမျိုးအတ္တမပြုကျင့်ခံရတာအရှက်ခွဲခံရတာအနိုင်ကျင့်ခံရတာလို့အင်မတန်ဆိုးရွားတဲ့အဖြစ်အပျက်တစ်ခုခုနဲ့ကြုံခဲ့ရတာမျိုးစသဖြင့်ရှိပါသလားအဲ့ဒီလိုအဖြစ်အပျက်တွေရှုံ့နှိမ့်မှုတွေကြောင့်အယားယားပြိုလဲသွားတာမျိုးရောဖြစ်ဘူးပါသလားတကယ်တော့ဒီလိုဆုံးရှုံးမှုတွေရှုံ့နှိမ့်မှုတွေကိုရှောင်လွှဲလို့မရနိုင်ဘူးကျွန်တော်တို့လုပ်နိုင်တာကဓာရီကိုဘလို့ရင်ဆိုင်ကြောဖြစ်မလဲဆိုတာပါပဲစိတ်ပညာရှင်တစ်ယောက်ဖြစ်တဲ့ Martin Seligman ကပြောတယ်အဲ့ဒီလိုအဖြစ်အပျက်ကနေပြန်လာနိုင်မှုလူတစ်ယောက်ကိုဟန်တားနိုင်တဲ့အရာ3ခု 3P ရှိပါတယ်တဲ့နံပါတ်1 personalization ကိုယ်အပြစ်ကြောင့်ကိုယ်အသုံးမကျလို့ဒီလိုဖြစ်ရတာလို့ခံယူရကြတယ်နံပါတ်2 pervasiveness ကိုယ်ဘဝရဲ့ဉာဏ်နဲ့အစိတ်အပိုင်းတွေအားလုံးမှာဒါကြီးကတက်ရောက်မှုရှိနိုင်မယ်လို့မှတ်တတ်ကြတယ်။နံပါတ်3 permanence ဒီကိစ္စကြီးကအမြဲတည်တတ်နေတော့မယ်လို့ထင်တတ်ကြတယ်။ဥပမာဆိုပါတော့ကိုမျောလင့်ချက်အပြည့်နဲ့တအားစူးစမ်းခဲ့ရတဲ့အင်တာဗျူးတစ်ခုကြားသွားပြီးနောက်တစ်ယောက်ကကိုအစားရွေးချယ်ခံလိုက်ရတယ်။အဲ့ဒါကကိုအသုံးမကျလို့ဖြစ်တာလို့တွေ့တယ်။ personalization ပေါ့။ငါဟာဘယ်နေရာမှလည်းအောင်မြင်မဲ့သူမဟုတ်ဘူးလို့တွေးတယ်။ကျန်တဲ့ဘဝရဲ့အစိတ်အပိုင်းတွေမှာပါအဆင်မပြေဖြစ်လာတယ်။ perverseness နဲ့ပေါ့။နောက်ထပ်လည်းစူးစမ်းခြင်းသိမ့်မရှိတော့ဘူး။ငါဟာအမြဲရှုံ့နေနေတော့မှလို့တွေးတယ်။ permanence ပေါ့။ Facebook ရဲ့ Chief Operating Officer ဖြစ်တဲ့ Charles Sumbat ကသူ့ရဲ့ option B ဆိုတဲ့စာအုပ်မှာရေးဘူးတယ်။သူအမျိုးသားက
ပြည့်စက်ပေါ်မှာပြေးနေရင်ရုတ်တရက်ဆုံးမသွားတယ်။အဲ့ဒီအဖြစ်ဆိုးကြီးကြုံပြီးနောက်မှာရုံးကန်ထားပြီးပုံမှန်နေထားတိုင်းပြန်ရောက်ဖို့အတွက်သူလဲ D3B ကိုကြောဖြတ်ခဲ့ရတယ်။သူဘလို့တင်တယ်လဲဆိုတော့ငါကယူမဆိုင်လိုက်လို့ယောက်ျားဖြစ်သူဒီလိုဖြစ်တာပေါ့။ပြည့်စက်ပေါ်ကနေပြုတ်ကြပြီးခေါင်းထိသွားတယ်လို့ထင်လို့ငါသာဆော့ဆော့ရောက်လာရင်သူ့အသက်မီနိုင်တယ်လို့တွေးတယ်။သူမျိုးသားဆုံးပြီးနောက်ပိုင်းလုပ်ငန်းဝင်မှလည်းအဆင်မပြေတော့ဘူး။သူရောသူကလေးနှစ်ယောက်ရဲ့ဘဝတွေအကုန်ဒုက္ခရောက်ပြီလို့ထင်နေခဲ့မိတယ်။နောက်ပြီးဒီစိတ်ဓာတ်ရာဒီအရေးဆိုးကြီးကသူတို့ကြံ့ရစ်တဲ့မိသားစုမှရှိနေတော့မှလို့တွေးတယ်။နောက်မှသူ့ယောက်ျားဟာနှလုံးသွေးကြောပြဿနာကြောင့်တည်ဆုံးတာလို့သိရတယ်။သူ့အပြစ်ဘာမှမပါဘူးပေါ့။လုပ်ငန်းခွင်နဲ့သူတို့မိသားစုရဲ့တခြားအစိတ်အပိုင်းတွေမှာလည်းငကိုအတိုင်းပျော်ရွှင်မှုတွေရနိုင်တယ်လို့မြင်လာတယ်။ဒီအရေးဆိုးဒီစိတ်ဓာတ်ရာတွေကနေရုန်းထွက်နိုင်တယ်လို့လည်းယုံကြည်လာတယ်။ဒါကြောင့်သူကသူ့မျိုးသားဆုံးပွားသွားတဲ့အဖြစ်ဆိုးတစ်ခုကနေပြောပြသွားတယ်။အဲ့ဒီ 3B ကနေမြန်မြန်ရုန်းထွက်နိုင်တဲ့သူဟာရှုံးနေမှုတစ်ခုအဖြစ်အပျက်ဆိုးတစ်ခုကြုံပြီးတဲ့နောက်မှာကိုယ့်ကိုယ်ကိုမြန်မြန်ပြန်လည်တည်ဆောက်နိုင်ပါတယ်တဲ့။အဓိကကတော့အတွေ့အကြုံကိုပြောင်းဖို့ပေါ့တချို့ကိစ္စတွေဟာကိုယ်အမှားကြောင့်ဖြစ်တာမှန်မင်းမဲ့အခါခတ်သိမ့်တော့မဟုတ်ပါဘူးဥပမာအင်တာဗျူးမှာလူရွေးတော့ကိုကတော့ဘာရက်နဲ့အချင်းချင်းရင်းနှီးသူကိုရွေးလိုက်တာမျိုးရှိတတ်တယ်နေရင်ထိုင်ရင်သွားရင်လာရင်နဲ့အတ္တမပြုကျင့်ခံရတာလိင်ကျက်ဖက်မှုတစ်ခုခုကျူးလွန်ခံလိုက်ရတာမျိုးရှိနိုင်တယ်ကိုယ်စိတ်အခက်မတင်လို့စကားမမပြောလိုက်မိပြီမကြခင်ပါပဲကို့မိသားစုဝင်တယောက်ရုတ်တရက်အသက်ဆုံးရှုံးသွားတယ်အဲ့ဒါမျိုးဆိုလေကိုပြောလို့ဖြစ်တာမဟုတ်ပေမဲ့သူ့ကိုဒီလိုလေးမပြောခဲ့တင်ဘူးဆိုပြီးနောင်တရနေတတ်ကြပဲအဲ့ဒါလို့ကိုနဲ့မဆိုင်တဲ့ကိစ္စတခုအတွက်ငါအပြစ်ကြောင့်ဖြစ်တာဆိုတဲ့အတွေ့အကြုံကိုဖျောက်ပြစ်နိုင်ဖို့လိုတယ်နောက်တစ်ခုဒီတနေရာမှာရှုံးနေသွားတိုင်းဒီလိုအဖြစ်အပျက်ဆိုးတွေကြုံလိုက်ရတဲ့ဘဝတစ်ခုလုံးဆုတ်ပြတ်တတ်သွားတာမဟုတ်ဘူး။ယောက်ျားကဆိုးလို့အိမ်တော်ကွဲသွားတာနဲ့ပဲအရာအလုံးပြိုလဲသွားမှာမဟုတ်ဘူး။အသေးကွဲလို့အဖြစ်အမင်းဆုံးသွားလို့အလုတ်ပြုတ်သွားလို့ငါဘဝတစ်ခုလုံးပျက်စီးသွားပြီ။တွေးစရာမလိုပါဘူး။ကြံတဲ့အစိတ်အပိုင်းတွေဟာတတ်တတ်ဖြစ်ပါတယ်။သူ့ဟာနဲ့သူဖြစ်တည်နေပါတယ်။ဒါကိုခွဲခြားပြီးတော့မြင်ကြည့်ပေးပါနောက်ဆုံးတစ်ခုကတော့အမြဲအရေးလိုလိုက်နေမှာဆိုတဲ့အတွေ့အမျိုးပါဒီတခါရှုံးနေသွားတာဟာဒီတခါပါပဲကိုယ့်ရဲ့အာထုပ်မှုမှန်သမျှရှုံးနေနေတော့မယ်ဆိုတဲ့အတိတ်ပဲမဟုတ်ပါဘူးဝမ်းနည်းစရာတွေနဲ့အဆုံးသတ်သွားတဲ့အချစ်ဇလန်တစ်ပုဒ်ဟာဒီတစ်ပုဒ်စာပါပဲချက်ပြီးဖြစ်လာမဲ့အချစ်ဇလန်နိုင်ဟာဒီလိုပြီးဆုံးမှာမဟုတ်ပါဘူးမအောင်မြင်လို့မရှုံးပေါ်လို့လုပ်ငန်းတစ်ခုရပ်လိုက်ရခြင်းဟာချက်လုံးမဲ့လုပ်ငန်းမှန်သမျှရှုံးနေမယ်ဆိုတဲ့အတိတ်ပဲဟုတ်ပါဘူးခုနောက်ပိုင်းကျွန်တော်တို့နိုင်ငံမှာတွေ့ရများလာတဲ့အတ္တမပြုခြင်းမှုတွေနဲ့ပတ်သက်လို့လဲကျူးလွန်ခံလိုက်ရတဲ့သူတွေကိုဒါလေးသိစေချင်တယ်ဒီလိုအဖြစ်အပျက်မျိုးကြုံလိုက်ရတာကိုယ့်အပြစ်လုံးဝမဟုတ်သလိုဒီလိုကြုံလိုက်လို့လဲကိုယ့်ဘဝတစ်ခုလုံးဆုတ်ပြတ်သွားပြီမြင်ပါနဲ့စိတ်တက်မကြပဲကိုယ့်ကိုယ်ကိုယ်ဒေချာစဉ်းစားတကြောင်တည်ဆောက်ယူနိုင်ပါတယ်ဘဝရဲ့ကြံတဲ့အစိပ်ပိုင်းတွေဟာသူ့ဟာနဲ့သူပဲရှိနေတာပါအဲ့ဒီလိုပဲဒီအဖြစ်ဆိုးကြီးကကိုဘဝရဲ့ကြံမှုကိုအဆုံးဖြတ်မပေးနိုင်မြန်ပါဘူးကိုဟာတမိုးရှိတဲ့သူတစ်ယောက်အနေနဲ့လောကအလင်းမှာဆက်လက်ရည်တည်နိုင်ပါလေလူတစ်ယောက်နဲ့တစ်ယောက်အရှုံးတွေကိုလက်ခံနိုင်မှုချင်းမတူကြသလိုကြုံရတဲ့အဖြစ်အပျက်တွေရဲ့ဆွေးရွေးမှုချင်းကလည်းမတူကြပါဘူးတကယ်လို့များကိုဟာအရှုံးတွေစိတ်ဒုက္ခတွေကိုသိပ်ပြီးလက်မခံနိုင်ဘူးဒါမှမဟုတ်ဘဝမှာတိတ်ကိုမှဆိုးရွားတဲ့အဖြစ်အပျက်တွေကြုံခဲ့ရဘူးတဲ့ဆိုရင်တော့ခုပြောခဲ့တဲ့ 3B ကိုတည်ထားဖို့ ਨੇ ကြော်လွားနိုင်ဖို့လိုပါတယ်လူရဲလို့ဖြစ်လာရင်ကျွန်တော်တို့မှာအကျွေးစိတ်လေးတွေရလာပါတယ်ဆုံးတွေ့ခြင်းဟာခေါင်းဆိုရင်ခွဲခွာခြင်းဟာပန်းပါအောင်မြင်ခြင်းဟာခေါင်းဆိုရင်လဲရှုံးနေခြင်းဟာပန်းပါပျော်ရွှင်ခြင်းကခေါင်းဆိုရင်တော့ဝမ်းနည်းခြင်းကပန်းပါဒုက္ခတွေကခေါင်းဆူဒုက္ခတွေကပန်းပေါ့ခေါင်းတွေပဲလိုချင်ပါတယ်ဆိုပြီးတောင်းဆိုနေလို့မရပါဘူးကျွန်တော်တို့လုံနိုင်တာကတော့ခေါင်းကြတဲ့အခါပျော်နေတဲ့အချိန်ထဲမှာပဲပ
ပန်းပတ်အချက်မှာပါလာတဲ့အစိုးတရားတွေကိုလက်ခံပြီးရုံးကန်ထနိုင်စွမ်းရှိလာအောင်ကြိုးစားဖို့ပါပဲ။ခုဖတ်ပြခဲ့တာကတော့ဒေါက်တာဖြိုးတီဟာရဲ့ပျော်ရွှင်မသင်စာအုပ်ထဲကစိတ်ဒုက္ခဖြစ်စရာတွေနဲ့ကြုံတွေ့ရတဲ့အခါဆိုတဲ့ဆောင်းပါးလေးပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။